ဒုတိယကြိမ်မြောက်ထိုင်းတက္ကသိုလ်ဘောင်းဆောင်ပညာရေးပြပွဲ2019ကိုရန်ကုန်မြို့မှာလာမယ့်ဧပြီလ28ရက်နေ့မှာကျင်းပသွားမှာပါ ဒီသတင်းကိုစုစုကပေးပို့ထားပါရရှင်ထိုင်းနိုင်ငံကတက္ကသိုလ်20ကျော်ပါဝင်မဲ့ပညာရေးပြပွဲတစ်ခုကိုထိုင်းတက္ကသိုလ်ဘွဲ့ရမြန်မာကျောင်းသားများအသင်းကဦးစီးပြီးလာမယ့်ဧပြီလ28ရက်နေ့ဆူလီရှန်ဂရီလာဟိုတယ်မှာပြုလုပ်သွားမှာပါထိုင်းနိုင်ငံကိုပညာရသင်သွားကျင်တဲ့ကျောင်းသားတွေအတွက်ထိုင်းတက္ကသိုလ်တွေနဲ့တိုက်ရိုက်ချိတ်ဆက်ပေးခြင်းနဲ့ရည်ရွယ်ချက်ကြောင့်ဒီလိုပညာရေးပြပွဲကိုပြုလုပ်ရတာလို့ပြောပါတယ်ဒီနှစ်မှာထူးခြားတာလေးတစ်ခုကတက်မွေးပညာ vocational schoolနောက်ခုပေါ့เนาะ university တွေနဲ့မဟုတ်ပဲねvocational training လို့ဟာမျိုးကျောင်းနဲ့ကျောင်းကလည်းပဲဒီမှာလာပြီးတော့ပူးပေါင်းပါဝင်ပြီးတော့ပြသမှာဖြစ်တဲ့အတွက်ဒီလိုမျိုးတက်မွေးပညာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတဲ့ကလေးတွေအနေနဲ့လည်းဒီမှာလာပြီးတော့လေ့လာပြီးတော့ဆက်သွယ်စုံစမ်းပြီးတော့ကျောင်းတက်ဖို့အခွင့်အလမ်းတွေရနိုင်ပါတယ်ရှင်ထိုင်းနိုင်ငံဟာမြန်မာနိုင်ငံနဲ့နယ်နိမိတ်ချင်းနှိစပ်ပြီးပညာရေးအတွက်ကုန်ကျစရိတ်သက်သာတဲ့အတွက်ပြပပညာရေးကိုစိတ်ဝင်စားသူတွေရွေးချယ်တင်တယ်လို့ဒီပွဲကိုစီစဉ်သူတွေကပြောပါတယ်ဆလုံးလုံးကောင်းလို့သမဆက်တယ်ဆိုတာဒါတကယ်ဟိုကမ္ဘာ standard အဆင့်ဝင်တဲ့တက္ကသိုလ်တွေဖြစ်တယ်လို့ထိုင်းအစိုးရရဲ့တက္ကသိုလ်တွေလည်းဖြစ်တယ်အဲ့ဒီတက္ကသိုလ်ကြီးတွေလည်းပါတယ်ပေါ့ထိုင်းတက္ကသိုလ်ပေါင်းစုံပညာရေးပြပွဲကိုဧပြီလ28ရက်နေ့မှာရန်ကုန်မြို့ဆူလီရှန်ဂရီလာဟိုတယ်မှာတစ်ကျင်း28ရက်နေ့မှာမန္တလေးကဟိုတယ်ရွှေပြည်သားမှာတစ်ကျင်းတက္ကသိုလ်ပေါင်း20ကျော်ကပါဝင်ပြသသွားမှာဖြစ်ပါတယ်ကျွန်မစုစုပါ